မြန်မာတရုတ်နယ်စပ်မူဆယ်မြို့နယ်ထဲမှာနိုဝင်ဘာလဒုတိယပတ်အတွင်းဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုနဲ့ပစ်ခတ်မှုတွေထဲအရတားပီတူတွေထိမှန်တေဆုံမှုတွေရှိခဲ့တဲ့အတွက်ဒေသခံတွေကစိုးရိမ်နေကြပါတယ်။အရတားတွေထိခိုက်မှုအတွက်ပီတူလုံခြုံရေးနဲ့ကာကွယ်ရေးအဖွဲ့ကလည်းတောင်းပန်ထားပါတယ်။မြေပြင်ကအခြေအနေကိုကိုစိုးပွေးကတင်ဆက်ပေးထားပါတယ်။မူဆယ်မြို့မှာရှိတဲ့မြန်မာတရုတ်ကုန်သွယ်ရေးဂိတ်တစ်ခုဖြစ်တဲ့ကျင်းစန်းကျော့ဂိတ်အနီးမှာဖြစ်ပွားခဲ့တဲ့ပစ်ခတ်မှုတိုက်ပွဲအတွင်းဒေသခံပြည်သူအမျိုးသားနှစ်ယောက်ထိမှန်တေဆုံးခဲ့တယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါတယ်။ကျဲရင်တန်းကိုသူတို့ကဖြစ်တာလို့ကြားတယ်ဟုတ်။ကျင်းစန်းကျော့ရောက်ခံပြီးတော့ဆောင်ကျော့ပေါ်မှာဖြစ်တာ။တောင်ကနေပြင်းပြင်းထန်ထန်ကျင်းစန်းကျော့ရောက်ပြီ။အဲ့နေရာကဖျားပွေခေါ်မယ်။ဖျားပွေနာမအနာမဖြစ်တာ။တော့အဲ့ချက်ချင်းမှုတွေတော့မတည်ဘူး။ဒါပေမဲ့အရက်သားကနေရောက်တော့ဖြစ်ရဲ့ဟုတ်လို့။သူတို့က workshop ပြင်တဲ့ကလေးနှစ်ယောက်လို့ပြောတယ်လို့တော်ကားသားပြင်လာလို့ပြောတယ်။အကားနားမှာမိုင်းချရလို့ပြောတယ်။ကျစ်တာလည်းပါတယ်သူရှင်မိုင်းသူပြစ်လိုက်တဲ့မိုင်းနဲ့အနာမှာတချာတယ်လို့ပြောတယ်ဟုတ်။နှစ်ယောက်လုံးဆုံးသွားတယ်လို့ပြောတယ်ဗျာ။ကျင်းစန်းကျော့ဂိတ်အနီးမှာဖြစ်ပွားခဲ့တဲ့ပစ်ခတ်မှုနဲ့ပတ်သက်ပြီးမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်တော် MNDAA ကိုကက်တပ်ဖွဲ့ရဲ့နှွေမာလာ16ရက်နေ့ကထုတ်ပြန်ချက်ထဲမှာမွန်ဂိုကနေမူဆန်ဘက်ကိုဆင်းလာတဲ့စစ်ကောင်စီရင်နှင်းကိုတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်နှွေမာလာ14ရက်နေ့မနေ့ပိုင်းကမူဆန်မြို့မှာရှိတဲ့မင်္ဂလာမူဆန်လမ်းမမှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးအသက်9နှစ်အရွယ်ကလေးငယ်တစ်ယောက်ပါဝင်17ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မူဆယ်မြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေပစ်ခတ်မှုတွေနဲ့ဘုံပေါက်ကွဲမှုဖြစ်စဉ်တွေကြောင့်မူဆယ်ဒေသခံတွေဟာလုံခြုံရေးအတွက်စိတ်မချရတဲ့အနေအထားမျိုးဖြစ်နေတယ်လို့ပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်ရဲ့မစင်မချင်းဖမ်းဆီးစစ်ဆေးမှုတွေကြောင့်ပါအခက်ကြုံနေရတယ်လို့ဆိုပါတယ်။ဒီဘုံပေါက်ခွဲမှုကိုပြည်သူ့လုံခြုံရေးနဲ့ကာကွယ်ရေးတပ်ဖွဲ့ PSDA ကလှုပ်ဆောင်ခဲ့တာဖြစ်ကြောင်းပေါက်ကွဲမှုအတွင်းရက်သားပြည်သူတွေထိခိုက်မှုရှိခဲ့တဲ့ပေါ်တောင်းမန်တဲ့ထုတ်ပြန်ချက်တစောင်းကိုနှွေမာလာ15ရင်းနေ့မှာအဲ့ဒီအဖွဲ့ကထုတ်ပြန်လိုက်ပါတယ်။ PSDA အဖွဲ့ရဲ့ဗိုလ်ပြန်ကြားရေးနဲ့ဒုဗျူဟာမှုကိုချော်ကြီးကနောက်လုံးမဲ့စစ်စင်ရေးတွေမှာပြည်သူတွေထိခိုက်မှုမရှိအောင်တန့်နိုင်ဆုံးလှုပ်ဆောင်သွားမယ်လို့ပြောပါတယ်။ပြည်သူတွေထိခိုက်တယ်ရတဲ့ပုံမှာတော့စိတ်မကောင်းပါဘူးပေါ့နော်။ဒါပေမဲ့တော်လန်ရေးဖြစ်နေတဲ့အတွက်ကြောင့်မို့လို့နည်းနည်းများတော့မြို့ပြစစ်စင်ရင်တော့ထိခိုက်မှုရှိပါလိမ့်မယ်။နောက်ထပ်လည်းဒီလိုထိခိုက်မှုမရှိအောင်ပြည်သူတွေအနေနဲ့ဒီစားစားရင်လည်းကျွန်တော်တို့ပြတ်မှတ်တင်နာမှာရှောင်ရှားပေးပါဘူး။မူဆယ်မြို့နယ်အတွင်းမှာအရင်ကစစ်တပ်ပြည်သူ့စစ်အဖွဲ့နဲ့ PSLF TNL and MNDAA ကိုကန့် KIA တို့စစ်လှုပ်ရှားမှုရှိခဲ့ရာကနေစစ်တပ်ကအာဏာသိမ်းပြီးနောက်ပြည်သူ့ကာကွယ်တပ်ဖွဲ့တွေပါစစ်လှုပ်ရှားမှုတွေရှိလာခဲ့ပါတယ်။